Minglava Chimisuri, cooking with blessing run, Epima, Yalejusu like Bare, Edine blessing rero, Tatami Miri, a jai, Tanghulu, Locore, Titison candy, fruli, Lujaya, and all. Blessing regali, Tanet me, a young pusaluta, Duru Lirin, a chin baby, Lusapi dead Bova Shino. A dirio did I Sara tell me, Titi Chuchin's time, Taupani, a young Suroli, Galeria, a jibber polo. Loyal Imadama Lugu Biro, Glirigo Joshua Panti Pire, Family Activity Lee, Lupiatore de Bovashi, get us in a cover satin layer on my chimney sweet. Let's go right now. De Luata Liri Chichame, Luata Rolli, ye the Jaye, Biro Uye, Tavelu Aparello, Biro Titiriali, go Chani Tetluvano, Blessing Radima, Perry Dinamu, ye. Panti ye strawberry lirui ne piro limodin anengere pavare lo ketaro strawberry va lo adika ro strawberry lo pa me lo gliria strawberry ya yan chai do le kalu ataro ta ba ve lo ba sa me da so yin no titi ri wo le ayin u song tan sin swa si jo ya ba me lo si jo pi ra kha ma panti wo le di tai ba ve lo ပြီးရင်လေးတောင်းလေးတီရှူနဲ့အချောက်တုတ်ရပါမယ်လို့ဒီတိုင်းရေဆူရင်းနဲ့လေလုံးလုံးမရပါဘူးလို့တီရှူနဲ့ချောက်သွားအောင်တုတ်ရပါမယ်လို့ပထမဦးဆုံးကတော့ကဲဘယ်ရီစတော်ဘယ်ရီကိုကြတော့အရင်မြင့်လိုက်ပါနဲ့သွားလေအရင်ကနွန်းလွယ်တဲ့အတွက်ကြောင့်မို့လို့နော်ဖြည်းဖြည်းလေးနဲ့တီရှူလေးနဲ့တုတ်ပြီးမှထားပြီးရအောင်လို့ ကဲဘလူးဘယ်ရီတီကိုကြတော့လေတီရှူလေးထဲမှာထည့်ပြီးတော့မှလေဖွားဖွားလေးနဲ့အဲ့လိုလေးတုတ်ပေးရအောင်လို့ပြီးရင်တူနေရာတူပြန်ထားမယ်နော်ကဲတီယာတီကိုကြတော့ဘလက်စင်ရယ်လို့ပမာလို့ဘလူးခေါ်လမ်းတူအင်္ဂလိပ်လိုကတော့ရပ်စ်ဘယ်ရီလို့ခေါ်ပါတယ်လို့သူလည်းဒီတိုင်းပဲတီရှူနဲ့တုတ်ပေးမှာနော်ကဲဒါဆိုရင်တော့အချိုအတွက်ပြင်ဆင်ရအောင်တကြားနှစ်ခွက်ဆိုရင်ရေတစ်ခွက်ပါ တကြားကိုနှစ်ခွက်ထဲပါတယ်ဒါကိုရေခါအောင်မခန်းတခန်းဖြစ်အောင်ကြိုးပါမယ်လို့ပြန်စံရပြပါမယ်เนาะအဲကြိုးတဲ့အထဲမှာတော့ကျွန်မသမီးလေးကတော့တာဝန်ယူနေပါတယ်ရှင်ကဲကန်ဒီအချိုရေလောက်တဲ့အထဲမှာပိုပြီးမှအနံ့မွေးသွားအောင်လေပြန်စံရတခုပြပြမယ်เนาะဒီထဲမှာတီတီတီအစီလေးတွေလေး အဲ့ဒါထည့်ပေးအောင်ဒါအမျိုးဆုံးဇီထရိုနဲတို့ပြီးတော့လိမ္မော်တို့ပြီးရင်ဝနီလာတို့အမျိုးမျိုးရှိတယ်ဘလက်စင်ရာလိမ္မော်တီအနံ့ကိုရွေးပါမယ်လို့သုံးဆက်အစီလေးသုံးဆက်ထည့်ပါမယ်လို့အဲ့ဆိုရင်တော့အနံ့အရသာလေးမွေးချိုင်သွားတာပေါ့နော်ကဲအဲ့ဆိုရင်ဒုတ်ထူးလေးနဲ့ဒီတီတီလေးတွေကိုစားချင်စပွဲလေးကိုပြင်ဆင်ကြမယ်နော်ကဲဒုတ်ထူးလေးယူပြီးမှဝတ္တဒုတ်ထူးစတိုင်ပေါ့ဆိုတော့
pan pongsan le phom me so ro le ta long le ta mi ya ro le di strawberry o tong tong long o eh di tout thu lai ta bo no tu a ro tu a chai bo ko a le ko a chai ka pan ti re o le le so ro ta long si ba thu ba de lo pi yin lein mo ti o ba na the me no a so no la twa ra bo a ti myo song so ro pu mi ma la twa ra de bo a ma blessing ra ka da le lou pi ro ma ပောင်းအိုးလေးလုတ်ပြမယ်เนาะကဲဆိုရင် blueberry tea ကိုကြတော့တလုံးတည်းဟာသူကသေးတော့လေအဲ့လိုလေးလုတ်လိုက်တယ်လို့ကဲသမီးလေးကတော့အမသုံးဆင်းလေးလုတ်ထားတယ်ကြအလုံးပြီးပြီးပြီးဒီလောက်တော့ပြီးနေပြီเนาะကဲအဲ့ဒါ raspberry ကိုလည်း blessing ray ကသူကပျော့တယ်ပျော့တော့တွဲကြလာမှာဆိုလို့လေနည်းနည်းများလေးလှုပ်ထားလိုက်တဲ့တဘောပါလို့ကဲဆိုပြီးပါပြီဒါလေးကို candy လေးလှုပ်ပါမယ်เนาะကဲအဲ့ဆိုကြိုးနေတဲ့ဒီအနစ်လေးကတကြာရေလေးကလေတိတ်မဖြစ်သေးဘူးဆိုတော့ဆက်ပြီးကြိုးရပါမယ်လို့ဒီအချိန်နေရတော့ကဲဘယ်လိုစမ်းသပ်မလဲဆိုတော့ blessing နဲ့ပြောပြမယ်เนาะကဲအဲ့ဒီအရေကိုရေထဲမှာထည့်လိုက်လို့အခဲမဖြစ်နေဘူးဆိုရင်တော့မရသေးလို့ပါပဲလို့အဲ့လိုစမ်းသပ်ရပါတယ်လို့ပြောစင်တယ်
ကဲဒါဆိုရင်ဆက်ပြီးကြိုမယ်ကဲကြိုပြီးတော့မှနောက်ထပ်တရေပေါ့နော်ကြိုလိုက်တဲ့အခါမှာဒီလိုလေးဖြစ်လာပြီဆိုရင်ရေရေအေးအေးထဲမှာလေးလောင်းထည့်လိုက်ပါလို့လောင်းထည့်ပြီးတော့သူ့မှာတခါတည်းအဲ့ဒီရေထဲမှာခဲသွားတဲ့ပုံစံမျိုးလေးလို့ကဲအဲ့လိုမျိုးလေးကဲဒီလိုအချင်းနေခဲသွားပြီးတော့မှအဲ့လိုလေးရလာပြီဆိုအဲ့ဒါကလို့လို့ရပြီဆိုတဲ့အချင်းနေเนาะကဲအဲ့ဆိုစကြမယ်เนาะကဲဒါဆိုရင်တော့မီးလေးခလုတ်လေးပိတ်လိုက်ပါပြီးတော့ strawberry ကိုအရင်ဦးဆုံးအဲ့ဒီအရည်လေးထဲမှာနှိမ့်လိုက်မယ်ပြီးရင်သူ့အရည်တွဲကျလာတဲ့အထည်ကိုစောင့်ပြီးတော့မှလေပေါင်းဦးလို့ကြမှာเนาะ blessing ရတော့အမှချစ်စရာပေါင်းဦးလေးပေါင်းဝါတော့တကယ်ပါအစစ်เนาะအဲ့ဒီရွက်လပန်းလေးအပေါ်မှာ blessing ရတင်လိုက်ပါတယ်လို့ကဲပန်းတီးကတော့အရန်ကြီးလွန်တော့လေမနိုင်ပါဆိုလို့เนาะကဲအဲ့ဆိုရင် blueberry တီးကိုကြတော့ဒီဇွန်းလေးနဲ့ခပ်ပြီးမှအဲဒီတခြားရည်လေးကိုဖြူပေးမှာเนาะတခြားရည်ကလေအရန်များတော့လို့ရှင်လဲသူကအရန်ထူနေတတ်တယ်ကဲ blessing ရပြောပြမယ်ဒီမှာဆိုရင်ကဲတခြားရည်လေးကိုအရန်ဖြူလိုက်တဲ့အခါမှာဘလို့တွေဖြစ်လာလဲလို့အဲ့ဒါလည်းပြောပြမှာเนาะအဲ့ဆိုတော့ဒီတကြားရေကလေသူကမခဲသွားတဲ့အချိန်မခဲသွားနေတဲ့အနေအထားမှာမြန်မြန်လေးလုပ်ရပါမယ်လို့ကဲအခုတကြားရေဆိုရင်ခဲစပြုတ်နေပြီပေါ့နော်အဲ့လိုမျိုးဆိုရင်တခါပြန်ကြိုးပြီးတော့မှအဲ့လိုအရေးတန်တန်လေးဖြစ်နေတဲ့အချိန်မှာတခါတည်းပြန်လုပ်ပါလို့ blessing ကအဲ့ဒါပြန်ပြီးမှကြိုးထားရတဲ့တဘောပေါ့နော်အဲ့ဆိုရင်ကဲအဲ့လိုအရေးလေးဖြစ်လာရေးဆိုရင်အဲ့ဒါမှပုံမှကြည့်လို့ကောင်းပါတယ်လို့အဲ့လိုလက်လက်လေးဖြစ်နေတာပေါ့ตาเนี่ยตะเมียก็เอาลุชุบนี่จ้ะพี่เนาะมาจี้ไล่ป่าวทีเนี่ยก็เลย blessing อ่ะอตันปยาเนี่ยอะคุณลุจ้ะบาลุชมิสิรุแกดีแท้มาเลยไอ้โหลอโชรีลุบไปมากูอ่ะ sparkling ไอ้โหลမျိုးดีอโชอหม่งเล่ดิมาพิ้วเองแหละยาเลยเนาะ blessing ก็ไอ้มาตะเมียเลยไอ้ตัวอ่ะตูโกไรพันตีท่าได้อหม่งเล่แกอะห่าก็တော့ကဲကိုစိတ်ကြိုက်ပါเนาะဒါကတော့ကိုစားခြင်းနဲ့အသီးတွေကိုကဲဒီလိုမျိုးညပုံစံလေးဘယ် blessing ရပေါင်းဦးလေးလှုပ်လိုက်တယ်အရာချစ်စရာကောင်းတာเนาะအဲ့ဒါလေးသမီးနဲ့တားနဲ့သမီးဆိုအရာသဘောချကြတယ်သူတို့လည်းအရာပျော်ကြတယ်အကြောင်း blessing ရမိသားစုမှာလေအဲတားကလေးတွေကိုအချိန်ပေးတယ်ဆိုတာဒါမျိုးကိုခေါ်တာပါလို့ကလေးတွေကိုမိခင်နဲ့အတူပေါ့เนาะတခုခုအဲ့လိုလက်မှုပညာပဲဖြစ်ဖြစ်တခုခုသူတို့နဲ့အတူလှုပ်ချင်ပြင်သူတို့အရာပျော်တယ်အဲ့ဒါကလေးတွေကိုအချိန်ပေးတာနဲ့တူပါတယ်လို့ကဲအဲ့ဆိုရင်ပြီးတဲ့လောက်လဲပြီးနေပြီဆိုရင်တော့ခဏလေးအေးခံထားမယ်เนาะအေးခံထားတဲ့အခါမှာတခြားကြီးကသူကခဲသွားတဲ့အခါမှာဒီလိုလေးဖြစ်နေပြီတမတော့ကင်ကြည့်တဲ့အခါမှာလဲမမတောင်းတောင်းလေးဖြစ်နေပြီတချို့ကတော့မတောင်းတောင်းလေးမဖြစ်သေးဘူးပေါ့တချို့ကတော့ဖြစ်နေပါပြီလို့ကဲဒါဆိုရင်တော့အခုကတော့စားလို့ရတဲ့အနေအထားပေါ့နော်ကဲအဲ့ဆိုရင်ဟိုဘက်ကတကြအရင်များတဲ့ဥစ္စာဆိုထူပြီးမှဖြစ်သွားတယ်ဒီဘက်ကကြတော့အနေတော်လေးပေါ့နော်အဲ့ဆိုရင်အဲ့ဒါကိုခွဲလို့တောင်မရအောင်ရန်ကိုမာကြောသွားတယ်နော်ဒီကြောက်ခဲလို့ပဲခန်တီတကယ်ခန်တီဖြစ်သွားတာကဲတားကတော့အဲ့ဒါကိုစမ်းသပ်ကြည့်မယ်တဲ့ကဲသူကတော့ကြိုးစားရှာတယ်ကဲသမီးကတော့ဒီမှာအရန်ကိုမှအားဆိုင်ပြီးမှလောက်ရတဲ့တဘောဆိုတော့သူကစားလိုက်လဲချွတ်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 နဲ့ကိုချွတ်ရွနေတာပဲလေအဲဆိုရင်တော့ကလေးတွေမပြောနဲ့ blessing ရတော့မှလည်းအရင်သဘောကြတယ်အရင်စိတ်ချမ်းသာတယ်သူတို့နဲ့အဲ့ဒါလောက်ကြည့်ချင်းအဖြစ်လေကဲတားတော့အဲ့ဒါကိုမြည်ကြည့်မယ်တဲ့ဘယ်လိုရတာလဲဆိုတော့ကဲအမအချူလေးတောင်မှခဲနေတယ်ကဲတားမြည်ကြည့်မယ်တဲ့ကဲဝေါ့ good ချွတ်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 နဲ့ဝင်နေတာအရန်သဘောကြတယ်တွေ့လားအချောင်ကလေးတွေအကြိုက်ကဲဒီနှစ်ခုဘလောက်မာတယ်လဲဆိုတာအဲ့လိုခန်တီဖြစ်သွားတာဒီလိုပုံစံပါလို့စားလိုက်တဲ့အခါမှာလဲခရုခရုခရုနဲ့လေတကယ်ကလေးတွေရဲ့အကြိုက်တကြားလုံးစားနေရတယ်လို့ပဲเนาะကြိုက်နေရတယ်လို့ပဲပေါ့တကြားလုံးကဲဒီမောင်မနှစ်ယောက်ကတော့အကြိုက်တွေ့နေပြီเนาะကဲချမိတ်စီတို့လည်းကြိုက်ချလိမ့်မယ်လို့ပြောလင့်ပါတယ်လို့ကုမိသားဆိုမှလေကလေးတွေကအချိန်ပေးပြီးဒီလိုလေးကိုဖန်တီးနိုင်ကြပါစေလို့အားလုံး see you bye bye